Hello အားလုံးပဲညီရဒီနေ့မှာဂရန်ဂါတိုင်းထပ်ဆောမှာဖြစ်ပါတယ်ကျွန်တော်ဒီပင်နှစ်ခုတော့ရှိပါတယ်နော်ကျွန်တော်အရင်ဟာကြည့်လို့တော့သိမယ်ကျွန်တော်အဲ့ဗါလဲဟိုပတ်ဟိုရရတဲ့ဟာလေးတွေကနော်အရှိအပင်လေးရဈေးကောင်းရတယ်ဟုတ်တယ်ကျွန်တော်အဲ့အပင်လေးအများကြီးပဲစိုက်တာဟိုဘက်မှာတစ်ခုရှိသေးတယ်ဟိုဘက်ကဟာဆိုအများကြီးပဲတော့ရအောင်အော်ရပြီဗါလဲမုံးမဲလွန်လားအဲ့ကျွန်တော်ဗါလဲသူညာရှိရတော့ခိုးတာပါတယ်ဟိုဘက်နဲ့တော့ခိုးတာတခုတော့ရတာအဲ့ကျွန်တော်လောက်တာပြန်နေကျွန်တော်လာတဲ့အချိန်မှာအိုက်တော့တဲ့โอเคอ่ะကျွန်တော်အိုက်တော့ဆိုလဲဟုတ်ပေါ့နော်အားပြောတယ်မယူဟုတ်ပဲပြောရတော့မှာပြန်နေကျွန်တော်ဟိုအဲ့မှာ inventory မှာအကြီးဆုံးတည့်ရသည်ကိုသူပေးလိုက်ပါလေတော့ဆက်ရင်မယူဟိုင်းယူတယ်ကfree ရောဟုတ်ပေါ့ဒီတူတော့ဂျိုင်းပေးလိုက်မယ်ရုံးဂိမ်းမင်းနဲ့သူလည်းယူလုပ်တယ်ထင်တယ်โอเคတော့အတန်းစုညနေအတွက်တောက်မှမယ် free တဲ့သူယူကကျွန်တော်ပြရမယ်ကျွန်တော်ခိုးထားတဲ့ဟာကျွန်တော် free rate ထဲထည့်တာသလားအချီရင်တော်တော်ဈေးရလည်းတော်တော်များကြမိုက်တယ်ဒီဖားလေးကတော့ကျွန်တော်လက်ဆောင်ပြီးထားပါကျွန်တော် fan တယောက်ကလက်ဆောင်ပြီးထားပါဟိုတခါရပြောဖို့မေ့နေဟဲ့ပေးသွားတဲ့လူတွေကြည့်ပြပါကျွန်တော်ပေးသွားတဲ့ဟာ fan နေပေးရဆိုကျွန်တော်လုံးဝမရအောင်ကျွန်တော်တတိတိတိလေးပဲချစ်ပါစေလုံးဝမရအောင်ပါဟိုကတော့ကျွန်တော်ဘယ်လောက်ရလဲဆိုတော့ဒါလေးပဲရတယ်ဆိုတော့ဆိုတော့သူကြီးနေသူတော့အဲ့ဒါလည်းဟုတ်ကြလေးပေးလိုက်ပါသူဒီကကျွန်တော်ခက်တက်လို့ကျင်တယ်ဒါပေမဲ့လည်းခက်တက်မရှိဘဲနဲ့ဗန်ဘူးတွေပဲရှိပဲအဲ့ကြောင့်ဗန်ဘူးတွေကျွန်တော်ဝယ်လိုက်ပါတယ်ပြန်ကျွန်တော်ဘာကောင်ရှိလဲလို့လာမေးတော့ကျွန်တော်လည်းတော့ဟိုဖားကျွန်တော် fan ပေးတာဆိုကျွန်တော်လည်းဟိုပဲလုပ်လိုက်ပါတယ်ကျွန်တော်ဟိုပေါ့ပြပဲရှိလို့ပြောလိုက်ပါတယ်ဒီမှာတော့ကျွန်တော်ဆုတ်ရက်တက်နေတော့ကျွန်တော်ခြံကြီးပဲဖြစ်ပါတယ်ကျွန်တော်ခြံတော့ဝင်ခေါင်းတော်မူတယ်ဒါတော့ရှင်းလင်းနေတာသူညချင်နေမှရနော်ကျွန်တော်ချင်နေရှုပ်ဆက်တိတ်ခက်လို့ဟိုကြောပန်းပေးပါအဲ့ပြောလဲ favorite လေးထည့်လိုက်ပါတယ်အပန်းကျွန်တော်ဖားနဲ့ထွက်မယ်လို့ပြောအဲ့ကြောလဲမထွက်ဘူးလို့ပြောလိုက်ပါတယ်ပြီးလည်းမထွက်ပါဘူးဒါကျွန်တော် fan ပေးထားဆိုကျွန်တော်ထွက်ရပါအကြောင်းမှမရှိပါဘူးပြန်လဲဗီဒီယိုနားတော့မယ်ဆိုပြောလိုက်Okay အားလုံးပဲဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကျန်နေတဲ့နော် like and subscribe ဒီနေ့ကူညီပေးခဲ့ကြပါအားလုံးပဲဘိုင်ပါအဲ့တော့နောက်နေ့ကြာရင်လည်းကျွန်တော် Grand Garden ဆော့မယ်နောက်လည်း mobile legend ဗီဒီယိုပြန်လာပါ